မင်္ဂလာပါမင်္ဂလာဘရိုအာ opinions and the podcast ဆိုင်နေကြိုးစားပါတယ်ဒါတော့ဒါလူငယ်ရမှာရေပန်းစားနေတယ်ဆိုတော့ ZiG ပေါ့နော်ဟုတ်ကဲ့အာအဲ့တော့တခြားအကြောင်းအရာတွေမပြောခင်ပါဒီ music ကိုပေါ့လုပ်ဖြစ်တယ်ဆိုတာလေအာကိုမျိုးရိုးကြောင့်လားကိုအဖေကြောင့်လားဒါမှမဟုတ်ကိုကိုယ်တိုင်ကဝါသနာပါလို့လားအဓိကပြောပြောလို့ဆိုရင်တော့တေချာကတော့ကျွန်တော်အဖေအကြောင်းလည်းတွေ့ဒီကျော်တော့တွေ့ရဲမှာတော့ပါတော့အဲငင်းလို့မရပါတော့သူလည်းအခုတည်းကသူကြိုက်တယ်သူလုပ်တယ်ပြီးတော့တကယ်ကောင်းပါပြီလုပ်တယ်ဟုတ်သူကြိုက်ဟာဆုံးပြီလုပ်တယ်အဲ့လိုမျိုးပဲအဲ့ဒီဟာပါလာတယ်လို့လည်းထင်တယ်အဲ့အပြင်ကဒီ music နဲ့လည်းနီးရဲ့ရောပုံပြီးကြိုက်တာပါအဲ့ငယ်တော့ဘာနားထောင်ပြည့်လဲကျွန်တော်ကစပြီးတော့တေချာကတော့တရှင်နေစားတိခဲ့ကြားခဲ့ဟိုချက်ချိုအောင်ပါလေအဲ့လိုခေါ်ရလို့ဟိုအရဆိုရဲကြားရတယ်အဲ့ဒီပြမအညီဆက်ဆုံးကတော့ကျွန်တော်အပြင်တရှင်ရေးတရှင်လုပ်ရင်ကျွန်တော်ကြားနေတာအဲ reggae တွေပေါ့ reggae သူက reggae လို့တော့ reggae တွေစကြားတယ်ပြီးရင်အဲ့ဒီအချိန်ပေါ်မှာကျွန်တော်ရဲ့နေရဲ့အတိုင်းဝိုင်း environment တော်တော်များများကြတော့ဒီ rock တို့ alternative punk emo အဲ့လိုမျိုးဟာပို့များပြီးပို့ပြီးတော့ကျွန်တော်စီပို့ရောက်တော့ကျွန်တော်အဲ့ဒီတော့ပို့ပြီးတော့pro band เนี่ยชื่อเลยไอ้ band อ่ะบ่ต้องจ๋าเลย bomb for you band bomb for you band ตัวอ่ะ band อ่ะอย่างเนี้ย band member บาเนี่ยชื่อพี่ดา band ชื่อพี่ดาเราไอ้เราตัดได้ university มาตัวเนี่ยส่งจ๋าတွေ့จ๋าတော့ไอ้ pro เนี่ยเราอะดูเนาะสายพี่ collab ลงพี่ตွဲပြီးတော့လုပ်มั้ยလုပ်ยังอ่ะนี่เราไอ้มา band เนี่ยมาป่าวဖြစ်ตัวโหไอ้มา band มาจ๋าတော့ single เลยล่ะ second vocal เลยครับพี่show รูปมาสุကျွန်တော်စင်တီရပါအဲ့လိုလောက်အဲ့မှာလုံးနေတချင်းရေးနေပြီတချင်းကအဲ့မှာရေးပြီးအဲ့တချင်းစရေးတာအဲ့မတိုင်ရင်ဟိုမတိုင်ဟိုကဘယ်နှစ်နှစ်လောက်လဲအသက်ဘယ်လောက်လဲကျော်စရင်8တန်9တန်8တန်9တန်လောက်တဲ့အဲ့တော့ကျွန်တော်သဘောကျကိုယ့်ကိုရှောက်ရေးကြည့်ရအောင်နော်ရေးရဒါပဲအဲ့လိုတေချာလေးရေးတဲ့အချိန်မှာသဘောပေါက်တဲ့အချိန်က10တန်လောက်ပါinstrument တွေကြတော့ဘာတွေတီးတယ်ဂီတာပဲကျွန်တော်မှန်တိုင်းပြောရရင်မှန်တိုင်းဝန်ခံရကျွန်တော်ဂီတာရောတခြားပြည့်ရလို့ပါလို့ဆိုကျွန်တော်တေချာကောင်းမတင်ခဲ့ရပါဘူးနော်ဂီတာဆိုလုံးဝမတင်ရအကြောင်းမဲ့ကျွန်တော်လိုက်ပြီးတော့လိုက်မေးကြည့်လိုက်ကြည့်ကြည့်ပြီးတော့အဲ့လိုမျိုးတီးရပြည့်ပြည့်ရလဲဒီလုံခဲ့3နှစ်လောက်မှာအကြောင်းပေါ်မှာကျွန်တော်စတီးပြီးတော့ဒါမဲ့မင်းပြောတော့မတီးနိုင်တော့တခုမှပဲကျွန်တော်လည်းချင်းလေးစရာနေရတယ်ပါပြီးရင်ဒါမဲ့ညီငယ်တရားတကယ်တီးကြအဖိုင်နေပေါ့ဖိုင်နေနဲ့ချက်လို့နေဟုတ်ဖိုင်ချက်လို့ဖျားကြောက်ပါအဲ့ခက်တယ်တီးရခက်လားဆိုကျွန်တော်ညီငယ်လေးကတီးရတော့ဘုကုအမြင်ကြခက်တယ်ဗိုင်အိုလင်ကြโอเคကျွန်တော်ဆိုလဲဆိုဂီတာမှာဆို fret ပါတည်းရကွာဗိုင်အိုလင်ကြတော့အပြောက်ကြီးတော့အပြောက်ကြီးဟုတ်သူကနည်းနည်းဟိုပြောရမယ်ဂီတာဘောဆိုလို့ရှိရင်တီးပြီးတော့ဆိုနေရတော့ဟောအဆင်ပြေပေမဲ့သူတို့ကြောင့်တခု instrument တခုလည်းနဲ့တော်လို့တိတ်တော့အရင်တော့အဆင်မပြေဘူးတော့ဒါပေမဲ့အားလုံးပေါင်းလိုက်ရင်တော့ကျွန်တော်ကအဲ့ theory ဘိုင်းကတော့တိနေတာဘောငငယ်ရတဲ့ဒီ theory ဆိုတော့လည်း no sie ဘိုင်းဖတ်တတ်တယ်ဟောအဲ့တော့ဒီတချင်းတော့ရင်းနဲ့အခုနောက်ဘိုင်းပေါ့ဓာတ်ပုံတွေလည်းရိုက်လာဆိုတော့ဒီ modeling ဘိုင်းကကြတော့ဘယ်လိုမျိုးလဲကိုသွားကျင်တဲ့နန်းကြောင်ဘယ်လိုမျိုးလဲအဲ့ modeling ဘက်မှာကြာဒါတော့ကျွန်တော်တယောက်အသေးမြင်ပါတော့ကျွန်တော်တူတယောက်ပဲမြင်တယ်ဆိုကျွန်တော်ဒီမှာလက်ရှိဖြစ်နေတဲ့ဟာဟိုကျွန်တော်အထင်လဲကျွန်တော်မြင်တဲ့ဟာပါတော့ model တော်တော်များများဒီလိုမျိုးဒီကပြည့်စုံတဲ့လက်ခံတာရောလုပ်တဲ့လူတော်တော်များများအဲ့လိုbody တတောင်းအတားပြုရမြင်မြင်အဲ့လိုတန်တန်ကြွကြွအဲ့လိုမျိုးဟိုဘယ်လိုပြောမလဲပုံစံလေးပုံစံများဟုတ်တယ်အဲ့တော့ကျွန်တော်ကကျွန်တော်တကယ်ဒီ street ပုံစံဖြစ်ဖြစ် lifestyle တကယ်ဒီတိုင်းကျွန်တော်ရဲ့နေ့တိုင်းတက်ရှင်နေ fashion ပုံစံမျိုးဟာပြီးဦးမှာကျွန်တော်တက်တူရရှိမယ်ကျွန်တော်ဆိုလက်တဲ့ mess ဆိုတခါတည်းမျက်လုံးဆိုရဲအဲ့လိုမျိုးဟာကျွန်တော်ပုံစံနဲ့ကိုဒီ fashion ဘိုင်းမှာပါရလို့လုပ်ရမှာပေါ့ဒီမှာအဲ့လိုမျိုးဟာဖြစ်ချင်းစိတ်တစ်ခုရှိတယ်အဲ့တော့ကျွန်တော်အတန်းနိုင်ဆုံးအပေါ်လေလိုက်တော့လေ့လာကြိုးစားကြည့်ရအောင်နော်အဲ့ဒီတက်တူးတွေအကြောင်းပြောရင်ဘယ်တက်တူးကအရင်ဆုံးစထိုးပထမဆုံးကကျွန်တော်ဒီကျောကုန်းမှာကျောကုန်းမှာဘာကုန်းမှာကျွန်တော်ရဲ့မိသက်ကြွေကျွန်တော်နာမည်နဲ့ဘာကုန်းဖြစ်ဆိုအဲ့ဘယ်ရွယ်တော့စထိုးอ่ะကျွန်တော်စိတ်ကြည်9ရက်ပြီး10ရက်အဲ့ဝင်ကြတော့မှာကျွန်တော်အ
ဟုတ်တယ်အဲ့တော့ဒီနောက်ပိုင်းတက်တူတွေကြတော့ဘယ်လိုပို့ထားပါအဲ့လိုမျိုး meaning တွေပါရှိတယ်ဟုတ်တယ်အဲ့တော့ဒီ
ဒါတွေအကုန်လုံးထပ်ဖြစ်လာနေတယ်ဒါတော့အခုကျွန်တော်တို့ online မှာ streaming လုပ်လို့ရနေတာပါရှိတယ်နောက်ဆိုဒါကတော့ကျွန်တော်အတွေးပေါ့နော်ပြည့်စုံရလည်းဖြစ်မယ်ဖြစ်လာရင်ဖြစ်လာနိုင်မယ်လူတိုင်းကဘာမှဒီဆက်ပစ္စည်းတော့မလိုပဲနဲ့တခြင်းကိုကြိုက်တဲ့အချင်းတွေးပြီးနားထောင်လို့ရတဲ့အခြေအနေကြီးဖြစ်လေဖြစ်နိုင်တယ်ဒါဟိုအခုပြောရမယ်ဆိုဘယ်လိုပြောရလဲအများကြီးဖြစ်နိုင်တယ်အခုဟို Elon Musk တွေသူကဟိုဘုံနောက်တဲ့ထဲတဲ့ဟာ Neuralink လောက်တာဆိုတော့အဲ့ဒါဟာတွေကနောက်ပိုင်းကအဲ့လိုဖြစ်လာမှာလို့ဟိုအုံနောက်ထဲမှာ interface တစ်ခုထပ်ပေါ်လာဒီလိုမျိုးဖြစ်သွားတယ်မသိဘူးအဲ့တော့ကျွန်တော်ကတော့ကျွန်တော်ဘက်ကဒီခံယူချက်ကအကယ်အရင်တော့ CD ကအကယ်ဒါအခုချက်မှာ CD တွေကရောင်းနေရမှာလုံနေရမှာဆိုတော့ကျွန်တော် CD ထုတ်ဖို့အတွက်လုံပါပဲ take kit ဟိုချက်က take kit တွေရဆိုတော့ကျွန်တော်အဲ့ take ကိုထုတ်ဖို့ကျွန်တော်လုံနေပါပဲအဲ့ဒါမှမဟုတ်အခုဆို streaming online platform နေရာဘယ်လိုလုပ်လို့ရမလဲ။ဘာဖြစ်လာမလဲ။အဲ့ဟာအရင်တဆင့်ထပ်ဖြစ်သွားတဲ့အတိုင်းတော့ကျွန်တော်တို့အဲ့လိုသွားမှာပဲရမှာ။ဟုတ်တယ်။လို့ရင်အခုချိန်ကြီးကျွန်တော်တို့အရင်အတိုင်းအခုထားပါတော့ကျွန်တော်ကတိတ်ဖွေနေတဲ့ကျွန်တော်ထုတ်လိုက်ရဆိုလို့ရှိရင်ဒီမှာနားထောင်ချင်ရအောင်ကျွန်တော်ပြောဆက်စီပါရင်အတွက်မလွယ်ဘူးတော့။ဘာလို့လဲဆိုတော့လူတွေကလွယ်ကူတဲ့ဟာအဆင်ပြေတဲ့ဟာကိုပဲကြိုက်ကြတယ်။ဟုတ်တယ်။အဲ့တော့တဖြည်းဖြည်းတော့အဲ့တပူပြီးတော့ပူပြီးဘယ်လိုပြောမလဲလွယ်လာမယ်ဟိုကဖြစ်လာမယ်။ဒါမဲ့အဲ့ဟာကြီးပုံမှာပဲကျွန်တော်တို့အားကြီးစီနေရအောင်ဘာကြီးကောင်းလာမယ်ပါရင်ဆိုးရပါဘူးအခုအမြင်ပေါ့နော်ဘယ်လိုပြောရမလဲဟိုအရင်တော့လိုမျိုးဟို producer ဆိုရဲမရှိတော့ဘူးပေါ့နော်ဟိုအရင်တော့ဘယ်လိုပြောရလုံခဲ့တော့10နှစ်15နှစ်လောက်ထိရာဒီခွေထုတ်ခွေထုတ်ပေးရအဲ producer ဆိုရဲကွာတည်အခုနောက်ပိုင်းကျတော့ producer လည်းမလိုတော့ဘူးမလိုတော့ဘဲနဲ့ဒီ artist တွေကိုယ်တိုင်ဒီ online platform မျိုးโอ้website เนี่ยเต็มโลยาနေပြီဆိုတော့ဈာတွေကသူကတော့အဲ့ producer ဆိုတဲ့ဟာတော့မရှိတော့ဘူးเนาะဒါပေမဲ့ကိုအတော့ကိုအဲ့လိုမျိုးလုံပေးတဲ့ဘယ်လိုပြောရမလဲဒီကို rights တွေကိုကာကွယ်ဖို့အတော့ပဲအဓိကကတော့အဲ့ဒီပိုင်းပဲလောက်ပါတော့ဟိုဟို artist ဒီ musician တွေတော့ကကြာနုံးမဆိုရင်တော့ဒီ online မှာကြာတော့လေဟိုတော်တော်များများကွာနောက်ပိုင်းကဟို free ပေးတာပေါ့နော်အဲအဓိကကျွန်တော်အခုဆို artist တွေတများတွေကဘယ်လိုမြင်ကြလဲမသိအမြင်ရတဲ့မျိုးစုံပေါ့နော်ပြီး artist တိုင်း artist တွေဆိုတဲ့ဒီ musician တွေဟိုဟာရေဆိုတော့ရေကိုယ်တိုင်ဟိုဟာလေတယောက်နဲ့တယောက်ခံယူချက်မတူဘူးဟုတ်တယ်ဘာလို့ဆိုလူတိုင်းအခြေအနေရလည်းမတူဘူးဘာလို့ဆိုတချို့ကြတော့ဒီဟာနဲ့အတက်မဝမ်းကြောင်းလုပ်ဖို့ကြည့်အဲဥပမာကျွန်တော်ဆိုဒါကြီးကိုလုံးဝချေလို့ပြည်ပြီးဒါကြီးကိုလုပ်ဖို့ကြည့်လုပ်တဲ့အတွက်ကြောင့်ဒီရနေကျွန်တော်တို့ဒီ income တစ်ခုပြန်ရပါတယ်ကျွန်တော်အသက် session ရပါတယ်ဆက်သွားလို့ရဟုတ်တယ်အဲ့တော့ဒါမဲ့တချို့အတွက်ကလည်းအဲ့လိုမဟုတ်တဲ့လူတွေရှိပြန်ရောအကိုဒီနေ့ဆိုလည်းအဲ့လိုတယောက်တွေ့ရပေါ့နော်ဒါတော့ဒီ industry တွေရပါဒါမဲ့နာမည်တော့မပြောတော့သူဆိုလည်းပြောပြတာအဲ့လိုမျိုးပေါ့ဟိုတချို့ကြတော့ဒီဒီကိုယ့်ရဲ့ဟို creation ကို free ပေးပြီးတော့သူကကြော်ညာရေးဟိုအလုပ်တယ်နော်အဲ့လိုမျိုးသွားတဲ့လူတွေကပိုများလာတော့နော်ဟိုတကယ်တမ်းကျတော့တကယ် musician တကယ်လုပ်မယ်ဆိုရင်ကျတော့ဟိုအဲ့လိုလုပ်တာအဆင်မပြေဘူးပေါ့တော့သူအဲ့လိုမျိုးပေါ့ဟိုသူလည်းပြောပြတာသူလည်းဒီ industry တွေရပါအဲ့လိုမျိုးဆိုတော့ဟိုသွားတဲ့ပုံစံချင်းမတူဘူးပေါ့နော်တချို့ကျတော့လေကိုဒီဟာပဲလုပ်ချင်တာတခြားဟိုအဲ့လိုကြော်ညာပဲလုပ်ရမယ်ဆိုရင်မလုပ်ချင်ဘူးကွာအဲ့လိုမျိုးသူတွေရှိတယ်ရှိရသူတို့အတွက်ကြာတော့အဆင်မပြေရောဒါကျွန်တော်ဆိုကျွန်တော်ကအဲဘယ်လိုကမလဲလက်မခံချင်တော့မှလက်ခံပါဘာလို့ဆိုတော့ခုနကပြောလိုပဲပြောင်းလာရဲ့အခြေအနေပုံပဲကျွန်တော်လိုက်ပြီးတော့တော့ဘာလို့ဆိုကိုလှုပ်ချင်တာလည်းဒါဖြစ်နေတာဟုတ်တယ်အဲ့တော့လူတွေအားလုံးကညီညွတ်ညွတ်နဲ့တခုခုဘယ်လိုပြောမလဲလမ်းတစ်လမ်းကိုအတူတူသွားကြရဲ့အတူတူဖောက်လိုက်တယ်ဆိုလို့ရှိရင်တော့တမျိုးပါတော့ဟုတ်တယ်ဒါဖြစ်လို့လဲဆိုတော့အဲ့ဒါပဲအခုအဲ့ဒီနေ့ကတွေ့ခဲ့တဲ့သူပြောတာလေသူကအဲ့လိုပေါ့ဟိုအားလုံးတစ်ခုတယောက်တည်းလုံးနေလို့ကတော့ဘာမှမဖြစ်ဘူးပေါ့ကိုတယောက်တည်းထမင်းငတ်သွားတာပဲရှိမယ်အဲ့လိုနော်အဲ့တော့ तू ကလည်းအဲ့လိုပြောလုံးမယ်ဆိုရင်အဲ့လိုမျိုးဒီအားလုံးလောက်တာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ကျွန်တော်အရင်ခုနလမ်းဖောက်တဲ့လူတွေအကုန်လုံးကတယောက်တည်းနေရာရှိရင်တော့ပါကျွန်တော်အနည်းဆုံးလမ်းခေါ်လို့ရတယ်ဟုတ်တယ်လာခဲ့ကျွန်တော်ဒီမှာအတူတူဖောက်တယ်မိတယောက်လည်းတလမ်းဖောက်တာပို့ပြီးတော့ကြာရင်ကြာပဲဒါပေမဲ့အခုအတူတူဒီလမ်းတလမ်းကိုအတူတူဝိုင်းပြီးဖောက်လို့ရှိရင်ပို့ပြီးတော့ခရီးလေးမြေမြေရောက်တယ်မြေမြေရောက်တယ်ဒါဟုတ်ဟိုအဲအမှန်ပဲဟိုတယောက်တည်းလုံးနေကဟိုကြာမှာပဲအချိန်ကတော့ဟိုဘယ်လောက်တော်တယ်တော်တဲ့လူဖြစ်ဖြစ်ဘယ်လောက်အဆင်ပြေတဲ့လူဖြစ်ဖြစ်ပေါ့နော်ဟုတ်တယ်တယောက်တည်းကြာအချိန်ကြီးအကြောင်းမျိုးမျိုးကရှိနိုင်တာပဲအဲ့လိုမျိုးဆိုတော့
ကျွန်တော်မြင်နေရတော့ဒါခုနလိုမျိုးလုံးသိနေတာလည်းမလုံးကိုလုံးချင်ရောမလုံးချင်ချင်ဒါပေမဲ့ကိုကဒီဟာလုံးချင်လုံးမဲ့လူဖြစ်တဲ့အတွက်ကြောင့်လုံးလုံးအောင်မဲ့ဟာလေလုံးလာတော့ဟုတ်တယ်အဲ့တော့ bro ဒီထားပါဒီအခု bro ဟို music career ရပြောမယ်ဆိုရင်တော့ဒီလာကိုပြီး EP နောက်ထပ်အခု EP လည်းဟိုသဘာတော့ငါတို့ EP နှစ်ခုထွက်ပြီးွားပြီပေါ့နော်အဲ့တော့ဒီကိုပြိတတ်တယ်လေဟိုများလာရေပေါ့အဲ့မှာ feedback တွေကဘယ်လိုရှိတယ်လာကူတော့ကြတော့ပထမအစအကြီးလို့ဖြစ်သွားတာကျွန်တော်ခိုင်းဆိုရဲပုံလုပ်တဲ့ပုံစံတွေလည်းမဟုတ်တော့ကျွန်တော်ဒီဟာကြီးတစ်ခုအသေးကြီးတစ်ခုလိုမျိုးကြီးကျွန်တော်တက်တက်ကြီးလုံးချင်တယ်ဆိုပြီးလုံးချပလိုက်တယ်ကျွန်တော် music ကိုလည်းဆက်မထားရတယ်ပေါင်းပြီးသူအားကြီးကကျွန်တော်အားကြီးကလည်းကျွန်တော်အတူတူလုံးချပလိုက်ပြီးတော့အဲ့မှာကြိုက်တဲ့လူရှိကွာငါလုံးချင်တာဒါဆိုပြီးတော့လုံးချလိုက်ပြီးမဲ့လို့သူဟာနဲ့သူထိုတစားကြည့်စားပါတော့အဲ့လိုမျိုးလူတဘောကြလူရှိတာတဲ့လိုမျိုးဒါကြီးလက်ခံလို့မရဘူးကြက်ဘူးဒါမျိုးအဲ့လိုမျိုးလူတွေလည်းရှိတာပဲအဲ့လိုအများကြီးတဲမှာပါဒါပေမဲ့အနည်းချင်းတော့10ယောက်မှာ1ယောက်လောက်ပဲတွေ့ကြိုက်ပါတယ်ဆိုရင်ကျွန်တော်အဲ့မှာစပြီးတော့ဟောဒါရှိတော့အနည်းဆုံးတော့သူရှိရ1ယောက်တော့ရှိရပါဟို0ဖြစ်နေတဲ့1ယောက်ရှိနေအဲ့တော့အဲ့1ယောက်တွေဆူလိုက်လို့ရှိရင်တဖြည်းဖြည်းဒီလူတွေနဲ့တော့ဆက်ပြီးတော့ဆက်သွားဆက်လုပ်တယ်အဲ့မှာလာပါတော့ငါတွေ့ထပ်ပြီးတော့အိမ်ထက်တခုထပ်လုပ်ဖို့ဖြစ်လာတော့အခုဒါကတော့ quarantine ဖြစ်နေတဲ့အချိန်တွေမှာဒီ lockdown တွေပါဖြစ်တဲ့အချိန်မှာကျွန်တော်ထုတ်ကြရတယ်ဟုတ်တယ်ဟုတ်တယ်ထုတ်ရလိုက်တော့တချို့ရဟိုမသိရလူလည်းမသိဘူးတွေ့ရလူလည်းတွေ့ရပဲဒါပေမဲ့ကျွန်တော်ကအရင်တော့ဟိုစိတ်ထဲမှာတော့အရင်ကြီးအကြီးဟိုလိုမျိုးမထားတာအဓိကကြားတဲ့လူကခုနပြောတဲ့တယောက်10ယောက်မှ1ယောက်ဆိုအဲ့တယောက်ကြားဖို့တော့ပဲကျွန်တော်တင်ပြီးလည်းထုတ်လိုက်ဟုတ်ဒါဟိုအကိုဘက်ကကြည့်အမြင်ပါတော့အကိုအမြင်ကဘရိုနောက်ဘာပြောဘရိုကတဖြည်းဖြည်းချင်းပုံမှန်ဟိုတော့ဒီကွာရန်တင်းကာလမှာဘရိုကအရင်ဟိုအကိုကြည့်ကြည့်အောင်နော်ဘရို page မှာဆိုတဲ့ဒီ engagement နဲ့ဒါတိုးသွားအရင်နေဟိုတက်သွားတယ်ပေါ့နော်အဲ့တော့ဟိုဘယ်လိုပြောရမလဲဒီကာလမှာဘရိုရဲ့ taste နဲ့သူရဖြစ်နေတဲ့ဟာတွေကကတိသွားဖြစ်တာပေါ့နော်ကျွန်တော်လုပ်တဲ့ဟာရဲ့ lockdown music တွေဖြစ်နေတယ်အဲ့ဒါဖြစ်နေရပါဘူး။ဒီကလည်းအဲ့အချိန်မှာမှသွားပြီးတော့ဘာဖြစ်လို့လဲတစ်ချက်တည်းကအေးစင်းနားထောင်တော့ပို့ပြီးတော့ fee ရှိရလေ။ခိုင်းပုံမှန်ဆိုလူတွေကတည်းကရန်ကုန်မြို့ကလူတွေပေါ့အထူးသဖြင့်ဟိုလှုပ်ရှားသွားလာနေတော့ဟုတ်ကဲ့အဲ့လိုမျိုးတေချာနားမထောင်ဖြစ်တာလေရှိတယ်။လူတွေကစားစားချင်းနားထောင်ချင်းဟာဒီကောင်ဘာကြီးလဲပေါ့နော်ဆောက်ယူလာပုံစံကြည့်ရလဲပုံစံရကျွန်တော်ကလည်းကျွန်တော်ဒီတိုင်းပုံစံတိုင်းပဲနေပြီးတော့သူတို့ဒါဝဲမြင်နေရတော့ဟာဒီကောင်ဘာကြီးလဲဆောက်ယူလာပါတော့အဲ့လိုမျိုးဒါမဲ့ဘာမဲ့ကျွန်တော်လုပ်ချင်တဲ့ဟာဒါပဲပေါ့အဲ့တော့ဒါကြီးကိုကျွန်တော်ပေးလိုက်တယ်ကြိုက်ရလူကြိုက်မကြိုက်လည်းပျော်စဲပါမဖြစ်ကျွန်တော်ဒါမဲ့အနည်းဆုံးတော့ခုနအဲ့10ယောက်တည်းကတက်ရောက်မှာသူ့ရဲ့အပြေးဝပြန်ပြီးတော့စဖို့လုပ်ပေးရတော့လူပဲပေါ့နော်ကျွန်တော်ဘက်ကသူတို့အဲ့လူတွေကတကယ်အပြေးဝစဖို့မပေးနိုင်ဘူးဆိုရင်တော့ကျောင်းလေဘာမှဆက်တော့ရှင်းလုပ်လို့ရအောင်ဟုတ်တယ်အဓိကကတော့ဟိုအခုဒါကိုနားထောင်မဲ့နားထောင်နေဟိုထားပါတော့ဟို artist ပဲဖြစ်ဖြစ်ပြိတ္တပဲဖြစ်ဖြစ်ရိုးရိုးဒီအားပေးနေတဲ့လူတွေပဲဖြစ်ဖြစ်အခုထင်တာကိုကြိုက်တဲ့ဟိုလူ artist ဆိုရင်တော့တနည်းမဟုတ်တနည်းနဲ့တော့ကိုကအားပေးရဆိုတော့ကခုနပြောသူသူ့တခြင်းကို online မှာလက်ကားဒေါင်းပြီးတော့နားထောင်တာအားပေးတာမဟုတ်ဘူးဆိုကိုဘယ်လိုပြောရမလဲနော်ဟိုအကိုအမြင်ပါနော်အကိုဆိုရင်တော့ဟောကိုကကိုပြန်စဉ်းစားပြီးတော့ငါဆိုရင်လောက်တော့လားဆိုတော့မလုပ်ဘူးပေါ့နော်အကိုခက်ကလည်းလွယ်လာပြီလေအရင်ခက်ကဆိုခက်ခဲနေတော့တမျိုးပေါ့နော်ဟိုအရင်ခက်တော့ကတော့အကိုတို့ခက်တော့ဆိုရင်ထားပါတော့ကိုဘယ်လောက်ကြိုက်တဲ့ဟိုနိုင်ငံခြား artist ပဲဖြစ်ဖြစ်ပါအခွေဝယ်ပြီးတော့ဆိုပါဖေမာမဝယ်လို့မမရဘူးနော်ဝယ်လို့လည်းမရဘူးဆိုတော့အဲ့အရာတော့နားလည်ပြီတော့အကိုခက်မှာတော့ဟိုလွယ်ကူလာပြီကွာတည်လာဟိုလူရပူလွယ်ွားတော့ပူလွယ်ွားတော့ပူပြီးတော့လဲဟိုဖြစ်တာရှိသူအကိုတို့ကြတော့ဥမာထားပါတော့ဟိုဒီ streaming app တွေရှိရွာ streaming app တွေမှာ subscription နဲ့ဟိုဟာလောက်ထားရဆိုတော့ကိုကတနည်းတစ်ပုံကိုကြိုက်တဲ့ artist တွေကိုစားပေးရကြဟုတ်တယ်အဲ့လိုမျိုးပေါ့နော်ဒီမှာနောက်တစ်ခုပေါ့နော်ဒါကတော့ကျွန်တော်ဘယ်သူမှတိုက်ခိုက်ပြောနေတာဟိုဟာလို့တော့မဟုတ်ဘူးတောင်ကြာခုနပြောလို့ပဲကျွန်တော်တကူတယောက်တည်းပဲခံစားချက်နဲ့ကျွန်တော်မြင်တဲ့ဟာပေါ့နော်ဒီက streaming platform ညီအနေနဲ့ပါလေ artist တွေကိုသူတို့
တကယ်သူတို့လှုပ်ထားတဲ့အရာနဲ့ပြောပြရမယ်ကိုက်ညီရဲ့တူညီရဲ့ပမာဏကိုမပေးနိုင်ဘူးအဲ့လိုမျိုးပြောမြင်တယ်အဲ့ဒါတော့ဒါတော့အခုသောသောဆယ်သူပြောများနေတဲ့ပြဿနာတစ်ခုပေါ့နော်အဲ့ဒါတော့ဘယ်လိုပြောရအောင်ကိုယ့်အမြင်ကတော့ဟိုပွင့်ပွင့်နေနေပေါ့နော်တဖက်နဲ့တဖက်ပွင့်ပွင့်နေနေရှိရင်တော့အကောင်းဆုံးပေါ့အဓိကတော့ပွင့်ပွင့်နေနေရှိဖို့ပါအဲ့ဒါပါတခြားဟာတော့အရင်ဟိုလည်းမပြောချင်ဘူးတော်တော်ပြည်ပါကြောင်နဲ့ကြောက်လည်းဟိုတွေးရပုံခံယူချက်မတူဘူးဆိုတော့ဟုတ်တယ်ကျွန်တော်ကအဲ့လိုမျိုးအမြဲတမ်းတော့ကျွန်တော်ပြောလိုက်တဲ့စကားကြီးကိုတခုခုအဲ့လိုပေါင်ပိတ်ကြီးလို့အဆုံးကြီးလို့အဲ့လိုမျိုးမချလိုက်ဘူးကျွန်တော်အမြဲတမ်းဖွင့်ထားပြပါဘာလို့ဆိုတော့လူတိုင်းကျွန်တော်ကြားတယ်ကျွန်တော်လူတိုင်းလည်းတွေးပါဖို့ခံစားမှာမဟုတ်သူတို့တွေးလို့လည်းကျွန်တော်တွေးနိုင်တယ်ဟုတ်တွေးနိုင်ပါအဲ့တော့သူတို့ကျွန်တော်ခုနပြောတဲ့ဟာလိုမျိုးဆိုလို့ရှိရင်ကျွန်တော်ပြောချင်တာအနည်းဆက်ဆုံးပေါ့နော်အဲ့လိုမျိုးဒါရီတာပို့ပြီးတော့ကောင်းဟိုပို့ပြီးတော့ညီရွာစီလုံးရယ်ပို့ပြီးတော့အဆင်ပြေရွာရယ်ဆိုလို့ရှိရင်အကုန်လုံးနှုတ်နှစ်ဖက်တည်းလည်းအဆင်ပြေလို့အားလုံးဟုတ်တယ်ဟုတ်တယ်အဆင်ပြေလို့ကျွန်တော်မြင်တယ်ပေါ့ဟုတ်တယ်တယောက်နဲ့တယောက်ပုံဝင်နေနေနေရိုးရိုးသားသားဆက်ဆံရင်ပြီးတာပါပဲအဲ့ဒါအဓိကအကိုမြင်တော့အဲ့လိုမျိုးပေါ့နော်ဟိုတခြားအဲ့တော့အခုပြီးတော့ဒီမှာခန္ဓာကိုယ်မှာအယုတ်တွေဘယ်နှခုရှိတော်တော်စဲသူကကျွန်တော်တခါမှမကြည့်ဘူးတော့ကျွန်တော်မကြည့်ရောဒီဘက်လက်တကြောင်ဒီဘက်လက်ဆိုရောဒီအောက်ပဲ BD body ရှိရဲ့ဒီ body တော့အပြင်ကြောကုန်းမှာရှိမယ်ရှင်ဘက်နောက်ဟာရှိအပြင်ဒီဘက်လက်ချက်တော့မှာဟာကုန်းနေပြီကုန်းမကုန်းသေးပါတော့မှာဒီမှာမျက်နှာလေးအများကြီးကျပါသေးโอเคโอเคအဲ့နောက်တော့ပေါ့ဟုတ်နောက်တခြားအခုတော့ဆယ်ဒီ music နဲ့ပတ်သက်ပြီးဒါ project တွေရှိတယ်ဟိုဂျိုင်းမှာတော့ဟိုရွှေညီကိုလည်းဟိုလောက်ထားတာရှိတယ်ဒီဟာလည်းအဲ့ဒီဟာကြတော့အပျော်ပဲပေါ့နော်အကိုတို့ဒါဟိုပွင့်အရှင်းရှင်းပြောရင်တော့အကိုတို့ဒီဟာစုပြီးတော့ဟိုဘယ်လိုခေါ်မလဲညီကိုတွေစုပြီးတော့ကျွန်တော်အပျော်လေးပေါ့ကျွန်တော်ပျော်တဲ့ဟာကြီးကိုဘယ်လိုပြောမလဲအားလုံးလည်းမြင်ပြီးပျော်အနည်းဆုံးတော့ဒီပျော်သူတို့ပျော်တော့ခံစားမိလိုက်ရဆိုတဲ့ဟာလေးအဲ့လိုမျိုးလေးပေါ့ပြီးတော့အကိုတို့ကဟိုပါအဓိကသွားကြတယ်တည်ရမှာဟိုကိုမရောက်ဘူးရဲ့နေရာအဓိကအခီးသွားပြီးတော့အကိုတို့ကလှုပ်ချင်တာဆိုတော့အခုဒီရပ်ပိုင်းမှာကြာခီးသွားဖို့ခီးသွားတော့လည်းမင်းရအဲ့ကြောင့်သူရတဲ့မင်းနေတယ်အဲ့ဒါလေးကိုအကိုကနည်းနည်းလေးပြောချင်တာသိလားဟိုဘာဖြစ်လို့လဲဆိုတော့ဟိုအာဒီ page မှာလည်းမတင်ဘာမှမတင်တော့လားဘာလို့ဟုတ်တယ်အဲ့ဒါကြတော့မဟုတ်ဘူးပေါ့နော်အခုဒီမှာကြုံတုံးလေးအကိုနည်းနည်းပြောလိုက်တယ်ဟိုအာဒီအကိုတို့ရဲ့အဓိကအဲ့လိုခီးသွားတာလေးတွေနောက်အပြင်သွားပြီးတော့လုပ်တဲ့ activity တွေနည်းနည်းများတော့ခုချိန်မှာအခုအပြင်ထွက်လို့မရခီးလည်းသွားလို့မရတော့ဘာလို့လို့မရဖြစ်နေလို့ပါခဏလေးစောင့်ပေးကြပါနောက်ဆုံးဘာလို့လို့မြင်ရင်ကျွန်တော်တနေ့တနေ့ဒီမှာရုံးခန်းမှာကျွန်တော်ထိုင်ပြောနေရတာကြီးပဲကျွန်တော်ပြောနေတာပြင်တဲ့အဲ့တော့တော်တော်လေးဖြစ်တော်တော်လေးကိုစဉ်းစားကြရဲဟိုပါပါဟာတာအဲဟုတ်တယ်အဲ့တော့ဟိုဒီ music ဘိုင်းเนี่ยရောနောက်ဘိုင်းဆက်လုပ်ဖို့ရှိတယ်ဟိုလောလောဆယ်ကကျွန်တော် EP ဒီရောထပ်ပြီးရော EP album เนี่ยထပ်မတည်တာတော့ဒါပေမဲ့တခြင်းတွေကတော့အများကြီးတော့ထပ်ဆူတာရှိရဲ့ပြန်တခြားဒီ collab လုပ်တာတခြင်းထပ်ထွက်ဖို့ရှိရဲ့ဟိုတလောကဆိုဖတ် first one နဲ့ထွက်တယ်ပြီးရင် fake ရဲ့ mic ရဲ့ကျွန်တော်တုံးတော့ကျွန်တော်ထွက်တဲ့ဟာအဲ့လိုမျိုး collab တခြင်းကတော်တော် mic တယ်အဲ့တခြင်းကနော်မဟုတ်ဘူးတော်တော် mic တယ်ဆိုတော့အဲ့တခြင်းကတော်တော်ကြာပြီနော်ပွင့်တယ်ပြောရအောင်ဟုတ်ဟုတ်တယ်တစ်နှစ်ညီပါတစ်နှစ်ညီပါလားတော်တော်ကြာပြီဘိုးတို့ပွဲတိုင်းဆိုဟုတ်ပွဲရင်မှလည်းဆိုပြီးသားတချို့ဆိုကြာပြီးသား live share မတွေ့ဘူးတခြင်းကဒါပေမဲ့တခြင်းကတကယ်တော့ဦးနေအောင်ဆိုအဲ့ကျွန်တော်ကအဓိကကျွန်တော်ကြိုက်တဲ့ဟာကြိုက်တဲ့ဟိုဘယ်လိုပြောမလဲလိုချင်တဲ့နေရာတစ်ခုပါရင်တစ်ခုမရောက်မချင်းကြီးကိုကျွန်တော်ကတောင်းချင်းနေလုံနေပြင်းနေအဲ့လိုမျိုးဖိတ်ကဲကဘူးဆိုပဲဟုတ်တယ်ဖိတ်ကဲကတော့ကျွန်တော်လုံးဝတကယ်တချင်တူဖန်ပြီးလို့တကယ်ရှိရမှာသိချာကောင်းကောင်းကြီးသိချာလုပ်သူမကြိုက်မချင်းသူအာတစ်ခုတစ်ခုပြင်းတယ်ကျွန်တော်လည်းပြန်ဆိုရတာပဲဟို3နာရီစာသား4ချောင်း5ချောင်းလည်း3နာရီ4နာရီကျုံရတာမောင်းတာပေါ့ဒါပဲအဲ့ကြောင့်လည်းဒီကွာလည်းဒီခုကျွန်တော်ချိန်စိတ်ကျင်နေတယ်ကွာချိန်စိတ်ကျင်ရတယ်ဟုတ်ပေါ့တော်တော်မောင်းခံတယ်လောရလောကိုကြိုက်တဲ့အရာလည်းဖြစ်တယ်ဟုတ်တယ်ဒီမိုက်တယ်အဲ့ဒီဟာကဟိုမိုက်တယ်ဟိုကာလာမတူဘူးပါသေးတယ်9နဲ့ဆိုရင်ဘုတ်ကာလာနဲ့သူကာလာနဲ့
တခြားစီတတ်စီပဲသိရမှာအဲ့ဒါဟိုဒါမှကျွန်တော်အဲ့ဟာအဲ့လိုမျိုးနှစ်ယောက်ကဒီ vibe တစ်ခုရအောင်ပြရအောင်ပေါင်းပေါင်းလို့ရတယ်ဆိုတော့ဟာကျွန်တော်အဲ့အကြီးပြရအောင်ဟုတ်တယ်မိုက်တယ်တော်တော်မိုက်ဆက်ခဲ့ရတယ်ကျွန်တော်အဆုံးထိပို့ပြီးတယ်ပို့ပြီးတယ်ဒီဟာလောလောဆယ်အဲ့ဟာပဲကျွန်တော်တချင်းနဲ့ပတ်သက်ရင်တော့ collaborative ရှိမယ်ဒါပေမဲ့နောက်နှစ်ထဲတော့အခြေအနေလည်းဘယ်လိုလာအောင်လည်းမသိဘူးနော်အဆင်ပြေတယ်ဟိုပွဲတွေပါပြန်ပြီးဟိုလောလောဆယ်ကျွန်တော်အဲ့ဗျပြပြအေးပြအဲ့လိုအတိတ်ထပ်ပြီးတော့ကျွန်တော်လုပ်နိုင်အောင်ကျွန်တော်လုပ်နေတော့မယ်ဒါပေမဲ့ဒီပုံစံကျွန်တော်ရဲ့စိတ်ဒီ move ရလည်းဟုတ်ချင်မှဟုတ်တော့မယ်ဒီပုံစံသေးမှပဲဖြစ်နေဖြစ်မယ်အဲ့လိုမျိုးပေါ့ကျွန်တော်တည့်ရတည်တော့ကျွန်တော်လည်းမတွက်နိုင်တော့ဆိုတော့ကျွန်တော်တရှိရရပေါ့ကျွန်တော်လုပ်တယ်ဟိုဒီလိုမျိုးပုံစံကလုပ်မယ်ဒီလိုမျိုးလုပ်မယ်ဆိုပြီးမဟုတ်ပဲဖြစ်လာတာကျွန်တော်အကုန်လုံးလှုပ်ထားလိုက်တယ်တိတ်ထားလိုက်တယ်အဲ့အဲ့လိုပဲတိတ်ချာပြန်ပြီးကောင်းကောင်းလုပ်ပြီးဖြစ်တင်ပေါ့အဲ့လိုမျိုးစားလိုက်ပါဆိုတော့တခါကြီးလဲကျွန်တော်3လ4လလောက်မရေးပဲနဲ့ခေါင်းထဲမထွက်လာရှိရတာဒါပေမဲ့တခါကြီးလဲတပတ်ထဲမှာနေပဲအဲ့လိုမျိုးခေါင်းထဲမှာထွက်လာခံစားချက်ကြီးအများကြီးဖြစ်တော့အဲ့အကုန်လုံးကအများကြီးတခြင်းနေအများကြီးဖြစ်တော့အဲ့တော့စားသားဆိုခုနပြတ်သွားလို့စားသားကြတော့ဟိုခုနပြောကိုစိတ်ထဲမှာဖြစ်တဲ့ဟာကိုပဲဟုတ်တယ်အဲ့လိုမျိုးကျွန်တော်စားမမဖတ်လာကျွန်တော်ကျွန်တော်စားဟောမှာပြစ်ကြည့်ရောမလားကြာစားရင်ကြည့်လို့စာပဲလားလေကျွန်တော်အရင်ကတော့အဲ့လိုကျွန်တော်ရဲ့ဟိုကတည်းကမဖြစ်နေဘူးဒါပေမဲ့ကျွန်တော်လေးအဲ့လိုကြပြားလို့ဟိုကလေးလို့အဲ့လိုမျိုးတော့ကြိုက်ကြပြားလေးကအဲ့လိုမျိုးတော့လိုက်ကြည့်ရယ်လိုက်မှတ်ရယ်ဖက်ဒါပေမဲ့ကျွန်တော်ပြန်စင်းစားကြားတော့ပါကျွန်တော်အဲ့ဒီတဲ့ဟာလေတစ်ခါမှပြန်တုံးတော့မတုံးဖြစ်ဘူးနော်ဒါပေမဲ့ကျွန်တော်ကြိုက်တဲ့ဟာကြီးကျွန်တော်ရေထဲမှာရှိတဲ့ဟာကြီးတော့အမြဲတိမ်းတော့တိမ်းတာလေးတော့ရှိရပြီးတော့ဟိုဒီခုနကလက်မှာလည်းတွေ့တယ်ဒီ4နိုင်နဲ့10မိနစ်ဆိုတော့4နိုင်10မိနစ်တွေ့တော့အဲ့တော့ဒီအဲ့ဒါတော့ဒီတချင်းနဲ့ရှိရဲဆိုတာလေကိုဘာဖြစ်လို့4နိုင်နဲ့10မိနစ်ဆိုတာအဲ့အဲ့ဒါကြောင့် Evan နဲ့ပတ်သက်ပြီးကျွန်တော်ပြောရင်အမြဲပြောရတာအဲ့တချင်းမှာဟိုကျွန်တော်အဲ့တချင်းရေးရတဲ့အချိန်မှာအဲ့မူတစ်ခုလုံးအဲ့ကျွန်တော်ညပိုင်းပြန်လာတယ်ခန်းထဲမှာတချင်ရေးနေရေးနေရတယ်ကျွန်တော်အဲ့စာသားရေးပြီးတော့စုံနေတဲ့အချိန်မှာဟိုစိတ်ထဲမှာနိုင်ကြည့်ဖို့ပေါ့လားနိုင်ကြည့်ရအပြစ်မှာငှက်တရားလေးအဲ့လိုမျိုးဟောတယ်ပါစောမန်းတော့တည်ရဒါပေမဲ့ဘယ်အချိန်လဲကျွန်တော်မသိတော့ကျွန်တော်စိတ်ကကျွန်တော်ဘယ်လိုပြမနိုင်ကြည့်ဖို့နိုင်ကြည့်ဖို့အဲ့လိုပြောနေကြည့်ရတဲ့အချိန်မှာအဲ့၄နိုင်ရှိပြီဒါပေမဲ့၄နိုင်ရှိပြီဆိုတာထားပါတော့လူတွေတော်တော်များများ17လို့စနေစနေလို့ဆိုအဲ့လိုမျိုးဆိုကြည့်လာတယ်ဒါပေမဲ့၄နိုင်ရှိပြီဆိုရတချင်တို့ဘာလို့တွက်လဲဘာမှတော့လဲမဆိုင်နေတယ်လို့ဖြစ်နေတယ်ဒါပေမဲ့ကျွန်တော်အဲ့ဟာကို၄နာရီ၈မိနစ်ဆိုတာကိုကျွန်တော်၄နာရီ၈မိနစ်ဆိုလိုက်တဲ့အချိန်မှာအဲ့ဟာလည်းတွားပြီးတော့အဆင်ပြေခုတိဖြစ်နေတကယ်လည်းဖြစ်နေတဲ့အချိန်ပဲကွာဖြစ်နေတဲ့အတိုင်းပဲအဲ့တော့၄နာရီ၈မိနစ်ဆိုပြီးတော့ကျွန်တော်အဲ့မှာစာရီကိုလှုပ်လိုက်တော့ဗောနတော့ဆိုဟို၄နာရီ၈မိနစ်နဲ့လည်းအမှတ်ရအများကြီးရှိရတယ်ပါပါအဲ့ဒါဟုတ်ပြီအဲ့တော့ဟိုဒီခုနပြောဆိုဟိုဘောကဒီမူတိုင်းနဲ့ဖြစ်ချင်မှဖြစ်မယ်ဆိုတော့အခုတင်တာဥမာပေါ့နော်တော်တော်များများအခု ZiG နဲ့ဆိုရင်ဒီလိုမျိုး dark ဖြစ်တဲ့မူပေါ့နော်မှောင်တဲ့မူဆိုတော့ဘောအဲ့လိုမျိုးနည်းနည်းပျော်စရာကောင်းတဲ့မူသွားလိုက်ရင်အခုတင်တာတော့အတိအမှန်အာအမြင်ပြောင်းသွားတာပျော်စရာကောင်းတဲ့မူကြတော့ကျွန်တော်အတင်တော့ကျွန်တော်ဟိုကျွန်တော်ကိုယ်တိုင်ရေးရင်တော့မဖြစ်လောက်ဘူးကျွန်တော်အဲ့ဒါလည်းမပြောနေရလည်းမဟုတ်ကျွန်တော်ဒါပေမဲ့ဟိုဒီရှေ့ဆက်ရမရှိဆိုရင်ဟို pro လောက်ထားတဲ့ version ဆိုရင်ကွာဟော program ပုံစံအဲ့လိုမျိုးပုံစံလေးဆိုရင်မစိုးကွာဟိုဆွေးရတော့ဆွေးတာလေဟောမြူးမြူးလေးပါသိရမလား music ကအဲ့လိုပျော်ရဲ့ပုံစံမျိုးအဲ့လိုမျိုး energy ဖြစ်တဲ့ energy ပေးတဲ့ပုံစံမျိုးအဲ့လိုမျိုးဆိုရင်တော့အဲ့လိုမျိုးရတာဖြစ်တယ်ကျွန်တော်အဲ့လိုနောက်ပိုင်းက program တခြင်းပုံစံမျိုးလေးထပ်ပြီးတော့လောက်တာလည်းရှိအဲ့တော့အဲ့ရတော့လာမှာဖြစ်မှာပါဒါပေမဲ့ဟိုအဓိကအကြောင်းရအောင်အကြောင်းရအောင်ပျော်တဲ့အကြောင်းရအောင်ကျွန်တော်မထွက်ဘူးပြောအဲ့ချိန်လုံးဒေါင်းနေတာပြောချိန်လုံးဒေါင်းနေတာဆိုရင်ကျွန်တော်အခုမြင်နေတာစောက်ကပြောင်းတယ်အေးစီဒါပေမဲ့ဟိုကြီးတဲ့အချိန်မှာကျတော့ကျွန်တော်ဒီကေရှင်းပါထွက်လာရေတော့ထွက်လာနှလုံးသားနဲ့ထွက်လာရတယ်မပြောဘူးပြောနေအဲတိုင်ပတ်တာတိုင်ရတော့ဆိုပါရဲ့ဘလို့မှလည်းဟိုဒါကြီးလောက်ယူလို့လည်းမရဘူးပြန်လဲအဲတော့သူများရဲ့မြင်မှာကျွန်တော်ဟိုသိစေချင်တာကျွန်တော်အဲအွန်လိုင်းပေါ်မှာကျွန်တော်အပြင်က
ပုံတရားသူတခြားထားပါတော့ကျွန်တော်ရဲ့ secret စီတရားသူအပြင်မှာတွေ့ရပဲထားပါတော့အာသူတခြင်းထဲမှာဒီလိုမျိုး set ဖြစ်တယ် depress ဖြစ်တယ်ပုံစံပဲဒါပေမဲ့အပြင်မှာကျတော့ဒီဘက်ကစောက်ကပြောင်းပြီးနေရတယ်ပြီးရင်အဲ့လိုမျိုးပုံစံဆိုလည်းအဲ့လိုဖြစ်ချင်ဖြစ်တယ်လို့ဖြစ်နေချင်းသူတွေနေရပါတော့အဲ့လိုမျိုးသူတို့အမြင်မှာရှိရင်ရှိသလိုတချို့ကြတယ်ကျွန်တော်တခြင်းတကယ်စာသားရဲ့တကယ်နားထောင်ရင်သူတို့ဘာကျွန်တော်ဘာဖြစ်တယ်ဆိုတော့သူသိပါတယ်ကောဟုတ်ဟုတ်တယ်ဘူပြောလို့ပြောမှာဘူအာဒီမှာအဲ့လိုမျိုးပုံစံဟိုတိတ်မရှိဘူးပေါ့နော်ဟိုဘရိုဆိုရင်ဘယ်လိုပြောရမလဲဒီခုနပြောဘူလာရဲ့ဟာဒီမဲ့တို့ rock တို့ punk တို့ဘက်ကလာမဲ့ဒီနောက်ပိုင်းမှာဒီ hip hop ဆန်တဲ့ပုံစံလေးပေါ့နော်ဟိုဆိုတော့ဟိုအဲ့တချို့ကြာတယ်အကိုတို့ခက်ကပေါ့အခုခက်တော့တိတ်မရှိတော့ဘူးနော်သူအခုအကိုတို့ခက်တော့အကြာတည်ရမှာမတည့်ဘူးတည်ရမှာမီရိုပါလာမီရိုပါလာရောကတိတ်ရအဲ့လိုမျိုးတွေပေါ့နော်အဲ့အဲ့လိုမျိုးတွေဆိုတော့အခုခက်မှာတော့အဲ့အရာတိတ်တော့မရှိတော့နော်မရှိတော့ဘူးလားထင်တာဘာလို့လဲဒါဒါတွေကလည်းအခုကျွန်တော်မြင်နေရတဲ့ဒီ user တွေဟိုမျိုးစုံတွေထဲမှာအကုန်လုံးကအဲ့လိုမျိုးကြီးပုံစံတွေကကြောင်းနေပြီဒီတေးကြတာ music ရဲ့ fashion နဲ့လည်းမဆိုင်တော့ဘူးအဲပြီးရင်သူတို့ရဲ့ဆိုတဲ့လှုပ်ရှင်တဲ့ပုံစံတွေကအဲ့ဟာတမျိုးတည်းသွားတယ်မသွားဘူးတည်းလည်းမဆိုင်ဆိုင်တော့ဟုတ်တယ်အကုန်လုံးကကိုလှုပ်ရှင်တဲ့ဟာကိုပြကျင်တဲ့ပုံစံတိုင်းအောင်ပဲပြောင်းနေတယ်အဲ့ဒါအကောင်းဆုံးပဲကိုအကိုထင်တာအဲ့ဒါအကောင်းဆုံးပဲအဲ့တော့ဟိုပြီးတော့ဒီဟိုပါပေါ့အကိုတို့ဒီ EDM ဟိုဟိုဟိုင်းနဲ့လည်း collab လုပ်တယ်ဆိုတော့လေအဲ့တော့ EDM music ကိုပါအဲ့လိုမျိုးใช่อ่ะใช่ป่ะเรา music อ่ะအကုန်တကယ်အကုန်နားလာဟိုမြန်မာ dancing ဟိုอ่ะနေလုံးဝပါဒီအခုအခုဆို music ပုံစံမျိုးတွေอ่ะအစ်တင်အများကြီးထွက်လာတချို့อ่ะကျွန်တော်လည်းနားထောင်အခုလည်းဒီ live မရနားလည်းရတယ်ရှိတယ်လို့ကျွန်တော်တော့အကုန်လုံး music တော့ကျွန်တော်နားထောင်လို့ကြိုက်တယ်ဥပမာ EDM EDM ဆိုရင် EDM ကအများကြီးပဲဟုတ်တယ်ဟုတ်တယ်အများကြီးတော့မှာဟိုတိတ်အရင်ကိုနဲ့စိတ်နဲ့မထီဟာဟိုအရင်မခံစားလို့မရတဲ့ဟာလည်းမျိုးရှိတယ်လို့မျိုးတခြားကိုကြိုက်တဲ့ဟာတွေလည်းအဲ့ဒီမှာအများကြီးရှိနေတာပေါ့အဲ့တော့ကိုကြိုက်တာတော့ကိုရွေးနားထောင်ကြတာပေါ့နော်အဲ့တော့အစ်စ်တွေကြတော့လည်းနားထောင်နေလိုက်ပြီးယူကြည့်ရပေါ့နော်ဘလို့ဒီ move ကဘလို့ဖြစ်မလဲပါတော့ဒီအဲ့တော့ EDM artist တွေ ਨੇ collab လုပ်တာဆိုတော့ဘယ်သူတွေနဲ့လုပ်ပြီးပါလဲ Jerry ကျွန်တော် Jerry Fake It Pastor အခြားyellow တွေလည်းလုပ်ဖို့ရှိတယ်ပြန်အများဆုံးကတော့ဒီမျိုးကော်လေးတွေပါမျိုးကော်လေးဒီကျောင်းရဲ့ပေါ်လာရဲ့ကော်လေးတွေဒီကော်လေးနဲ့လုတ်ဖြစ်မှာပါတော့တက်ပြီးလုတ်ဖြစ်မှာအရှိမိုင်းနဲ့ရောတခြားတစ်ချင်းလုတ်တာရှိသေးတယ်အာမိုင်းနဲ့ကတော့လောလောဆယ်တော့အစ်တော့ထပ်မရှိသေးဘူးနော်ဒါပေမဲ့ထပ်တော့ရှိလာဘူးများဟိုဘရိုနှစ်ယောက်ပေါင်းလိုက်တော့လည်းမိုက်တယ်ကွာမစိုးဘူးတည်းတော့တမျိုးသူလည်းမှန်တယ်ပြောတယ်ဒါဖြစ်တယ်ဒီဘရိုဖြစ်တယ်ဒီဘရိုဆော့ဖြစ်တယ်ဒါပေမဲ့ဒီထဲမှာကျွန်တော်နှစ်ယောက်လုံးကဖမ်းပြီးတော့လည်းဆွဲရောခါနှစ်ယောက်လုံးကအဲ့လိုသူကြတော့သူကြနည်းနည်းလေးပို့ပြီးတော့ဟိုနုတယ်ကွာနော်အီမိုကိုဆွဲတယ်ဟိုနည်းနည်းနုရယ်ပုံနုရယ်ဟာမျိုးဒီဘရိုကြတော့ပို့ dark ဖြစ်တယ်ကွာတည်တယ်သူကဟိုဝမ်းနေရပဲဝမ်းနေတာပဲဒါပေမဲ့အဲ့လိုမျိုး bro တော့ dark မဖြစ်ဘူးပေါ့နော် dark ဖြစ်တဲ့အတွေ့အကြုံကြတော့ကိုစီကိုအဲ့လိုမျိုးဖြစ်နေကြတော့ဘယ်လို handle လုပ်လဲဘယ်လိုကျွန်တော်မနေ့ပြောရင်အရင်တော့ကျွန်တော်လုပ်တဲ့ top box ဟာရမနေ့ပြောရင်မကောင်းဘူးပေါ့နော်တော်တော်များများကတော့ကျွန်တော်စိတ်ကိုကျွန်တော်ဒီခံစားကိုနေပဲပြန်ပြီးတော့ထိနေဒါမှမဟုတ်ကျွန်တော်ရဲ့ခံတဲ့ကိုကတခုပြန်ပြီးဆင်ရပြနေပြီဆိုရင်ကျွန်တော်စိတ်နေပဲကျွန်တော်ပြန်ထိုင်ဘာလို့လဲဆိုတော့လူကခန္ဓာစိတ်ရဲ့တစ်ခုอ่ะတစ်ခုအတူရှိနေရောဒါပေမဲ့အတူရှိပြီမဲ့တခါလေးခန္ဓာကိုလှုပ်တဲ့ဟာကိုစိတ်ကလိုက်မလှုပ်ချင်တာရှိလို့စိတ်ကဘလောက်တော်တော်ခန္ဓာကိုလိုက်မလှုပ်လိုက်တာရှိတယ်ဟုတ်တယ်အဲ့တော့အများတန်းကျွန်တော်ကအဲ့နှစ်ယောက်ပါစကားအမြဲပြောတယ်အဲ့ဟာကြီးပဲတခြင်းနေအကုန်လုံးအဲ့ဟာကြီးသူတို့ပြောနေတာသူလှုပ်နေတာတကယ်တော့ကျွန်တော်ကဂျားလူတယောက်အနေနဲ့ကျွန်တော်သူတို့နှစ်ယောက်ပြောစမ်းပြကျွန်တော်ကြားနေရနားထောင်နေဒါပေမဲ့ခံစားတော့သူတို့နှစ်ယောက်ခံစားရမှာမဟုတ်ကျွန်တော်ကလာခံစားရတယ်အဲ့တော့ဘာလို့လဲဆိုတော့သူတို့နှစ်ယောက်ကကျွန်တော်ပြစ်တယ်အဲ့လိုပုံစံဆိုတော့သူတို့ပြောစမ်းပြဟာအကုန်လုံးကဒီအဲ့အကြောင်းရတယ်โอเคအဲ့တော့ဒီခုနဒီ music အနုပညာနဲ့ပတ်သက်တာကြတော့ဒီ music ရှိမယ်ဒီ modeling လုပ်တာရှိမယ်တခြားရောပါဝါသနာပါရှိတယ်အော်
ဒီကျွန်တော်အငင်းခုငင်းရတော့ပုံနေပါရတော့ဆိုရသဘောကျဒါပေမဲ့နောက်ပိုင်းကျတော့ကျွန်တော်အချိန်လည်းမပေးနိုင်ဘူးမပေးဖြစ်တော့ကျွန်တော်ပုံနေပါရတော့အဲအရင်လည်းကျွန်တော်အဲ့ဘက်မှာတစ်လက်မပါလို့လည်းခံရတာဒါပေမဲ့ကြိုက်တော့ကြိုက်တယ်ကျွန်တော်စိတ်ကျွန်တော်ခုနပြောလို့စိတ်ဒရော့ပေါ့တစ်ခါလေးကျွန်တော်အရင်ကကျွန်တော်ခံရမှာလို့နေရအဖြူအောင်ပဲထားရတာကွာအမေကဘာလုံးခိုင်းပြီးကျွန်တော်အဲ့မှာပုံပန်ခဲတယ်ညှောက်ချင်ဖြစ်တယ်ဆွဲတယ်အဲ့လိုလုပ်ရတာရရှိဒါပေမဲ့အရင်တော့အဲ့ဘက်ကတော့ကျွန်တော်အာဒါက music ရေမော်ဒယ်ဘက်ပြီးရင်တော့တခြားတော့ဘာမှမဖြစ်ကျွန်တော်တခြားအပြင်ဟောပြီးဆိုဘောလုံးကန်အဲ့လိုပါအဲ့လိုပါဘောလုံးကျအခုကဘယ်ကန်ဖြစ်တော့အခုအပြင်မှာဒါကြီးဖြစ်နေတော့အစင်တော့ပြီးတော့ဒါပေမဲ့အဲ့လိုတင်ရတဲ့တခါပြန်ဖွင့်တဲ့အချိန်မျိုးတော့တော့ပြန်သွားကန်တော့ဟိုအမှန်တမ်းပြောရရင်တင်ရတော့ဘောလုံးသမားဖြစ်စီရတာဟာဖြစ်စီနေတာဘောလုံးသောဟာကိုယ်ရန်ကိုယ်ရစရောက်ကြည့်ကျွန်တော်စစ်လေးလိုပါတော့မတောင်းကျွန်တော်အရင်ဘောလုံးသမားဖြစ်စီတယ်အဲ့လိုမျိုးကန်ထရိနင်းပါဆိုကျွန်တော်အဖေကလည်းရင်တော့ဘောလုံးသမားကိုဖိုးပေးတယ်ပေါ့တော့အဲ့လိုမျိုးသူတို့နဲ့အတိတ်တစ်ချက်ကျွန်တော်လောက်ကြတာပဲဒါပေမဲ့လည်းအကြောင်းမျိုးမျိုးကြောက်ရတာဒါလည်းကျွန်တော်မြင်ရတာငါးစားပူထက်တယ်တိရဇွန်ရောဒီမှာအခုတည်းကြီးလည်းကြောင်းမြင်ဒီမှာကြောက်ဟိုအချိန်နေရတယ်ဒါရောအဲပြောရရင်ဘောလုံးသမားဖြစ်ဖို့ဆိုရတယ်တော်တော်မလွယ်ဟုတ်ဒါခံစားမိရပါသူတို့ဒီချိန်မှာဘယ်လိုခံစားမလဲဒါခံစားမိရသူတို့ဖြစ်ရမယ်ဖြစ်နေဟိုဟုတ်တယ်အဲအခုဒီကိုဗစ်ကာလမှာဆိုတော့ကွဲရတယ်မရှိဘူးဆိုတော့အဲ့လိုမျိုးပြည်သက်ကိုတခြားကြီးနဲ့ဖြော်ပြဖို့ပါဖို့တခြားအခုလောလောဆယ်ဆိုတခြင်းတင်မယ်ပြီးရင်ဥပမာ live တွေမှာကျွန်တော်ရှိ live တွေမှာရှိအများဆုံးဒါနောက်ပိုင်း Facebook မှာကျွန်တော် live တင်မလို့ဖြစ်တော့ကျွန်တော် Instagram မှာပဲကျွန်တော်ဟာအဲ့လိုမျိုးတကယ်ကျွန်တော်ဖြစ်နေတဲ့ဟာကျွန်တော်လုပ်နေတဲ့ဟာကျွန်တော်စိတ်ဥပောက်ပေါက်ကောက်ပြီးသူတို့ပြရတယ်အဓိကကျွန်တော်ပျော်နေဆိုတော့ကျွန်တော်ပျော်နေတဲ့ဟာတခုကသူတို့မြင်လိုက်စေချင်တဲ့ဒါတကယ်ဖြစ်နေတာကွာဟိုတိတ်လောက်ကြံပြီးလို့ပြင်သေးချာပြင်ဆင်ပြီးလည်းဘာမှတခုမှမလုပ်အဲ့လိုမျိုးလောက်တာရှိရဲ့ပြီးရင်တော့ဖြစ်နေတော့ online ကပဲသွားလို့ရပါဘူးဒီသူတို့စီလည်းဘယ်မှသွားလို့မရဘူးဟိုကလုံးနေလို့မရဘူးဆိုတော့အခုနဲ့ဒီ opinion center ဆိုလာပြီးပြောရတဲ့ feeling တွေဘယ်လိုရှိလဲအော်ဟိုလူတိုင်းကိုမေးတယ်ဟုတ်ရဲ့ကျွန်တော်ဟိုအရှိဟိုင်ပါလေကျွန်တော်အရင်ကြီးရတွေ့ရဘယ်လိုမြဲမြဲဟာကျွန်တော်အဲ့ချီရပါတယ်ပါလေကျွန်တော်ကြည့် episode တွေလာကြည့်ခဲ့ဟာရပါဆိုလဲအဲ့လိုတယောက်တစ်ယောက်မတူပါဘူးကွာခံစားချက်ရတူပါကျွန်တော်ဆိုလဲသူတို့ကျွန်တော်များပြောခဲ့ဟာတော့တေးချာချာ serious shot တေးချာချာလေးပြောခဲ့ဟာပြီးရင်တကယ်ဘူးပြုတ်ရစရာဟိုဖြစ်တဲ့ဟာအများကြီးပဲပေါ့နော်ကျွန်တော်ဟာတော့ကျွန်တော်စိတ်တင်တယ်ကျွန်တော်ပြောရတာပါဘူးသူကဆိုရင်ကျွန်တော်အကြောင်းပဲပုံမြင်ပါပဲကျွန်တော်အဲ့ဒါလည်းမဟုတ်သေးဘရိုအတွေ့အကြုံတွေရတဲ့လူတွေတခုခုဟိုရတယ် message တခုခုတော့အဲ့ပေါ့ရတယ်မျော်လေးပါအဲ့လိုမျိုးပေါ့နော်ကျွန်တော်အဲ့အရပေးတဲ့တဲမှာကျွန်တော်မပါဘူးထင်ပါပေမဲ့ပါသွားတယ်တဲရောက်စီရောက်သွားတယ်ဆိုကျွန်တော်ပြောတော့တော့ပြည်ပြအဲ့တော့ဟိုနောက်တစ်ခုကအကိုသိချင်ဘရိုကဒီဟာဘရိုအဖေရတယ်ဒါနာမည်ကြီးအဆိုတော်ပေါ့နော်ဆိုတော့ဒီဟာကိုစတော့တဲ့အချိန်မှာအခက်ခဲရှိတာဒါမှမဟုတ်သွဲတာအော်ရှိရပါဘူး तू ကကျွန်တော်တဲ့အများကြီးပူရှိ तू ဟုတ် तू အချိန်ကိုမေးရအောင် bro အနေနဲ့ bro အတွက်ဟိုဒီ bro အဖေရအော် तू လုံနေတဲ့အချိန်မှာကျွန်တော်ဘာဖြစ်လဲအဲမဟုတ်မဟုတ်အဲ့လိုမေးရအောင် तू ကလည်း तू bro ကအဲဒီလောကတွေရာကိုပြောလို့ရတယ်ကွာတချို့သူတွေကြတော့ဟိုအဲအဲ့လိုမျိုးမရှိဘူးပါဒီအပြင်ကနေအသီးသန့်ဘိုးကတော့ဒီကိုယ့်အဖေရတဲ့အဆိုတော်ဆိုတော့ဘိုးအတွက်ဒီအဆိုတော်လုပ်ဖို့ကသူများတွေထက်လွယ်လာခက်လားအော်ကိုဘယ်လိုထင်လဲပေါ့အဲတော့အခက်ခဲတွေရှိခဲ့လားအခက်ခဲကတော့ရှိရပါပဲကျွန်တော်အဲ့လိုမျိုး तू ကူညီခဲ့တာတွေရောရှိလားဟာ तू ကတော့ तू ကူညီရတာဒီချိန်အတိလည်းအများကြီးကူညီရင်းနေရပါတော့ဟိုအခက်ခဲကကျွန်တော်အမြင်ပေါ့နော်လူတိုင်းကလည်းအခက်ခဲကြတယ်တယောက်တယောက်မတူဘူးပြန်တချို့ရဲ့လူတွေရဲ့အခက်ခဲကကျွန်တော်တို့ဘာမှမဟုတ်တဲ့ဟာဖြစ်နေပြီမဲ့ကျွန်တော်တကယ်ခက်ခဲနေတဲ့ဟာလည်းသူတို့တို့ဘာမှမဟုတ်တဲ့အရာဖြစ်နေမှာပါဟုတ်တယ်အဲ့တော့အဲ့လိုမျိုးပြောရတာမဟုတ်ဘူးကိုသိကြရင်ဘလို့အဲ့တော့ကိုကျွန်တော်ကြုံခဲ့ရကျွန်တော်ဘလို့ကြုံခဲ့ရပါကျွန်တော်ကြုံခဲ့ရဆိုရင်က
ကျွန်တော်ခုနပြောလို့ပဲကျွန်တော်အရင်တည်းကကျွန်တော်ရဲ့ထဲထဲမှာအတန်ကောင်းတဲ့ဟာတွေမပါဘူးပါ။အတန်မကောင်းဘူး။ကျွန်တော်ဒါပေမဲ့ music တွေကိုကျွန်တော်ဟိုနားနားကျွန်တော်ကြားကြားတယ်လှုပ်ချင်တယ်အဲ့ဟာ excite တခုပဲရှိရပါတော့ပြီးတရှင်းရေးချင်တယ်ကျွန်တော်ကြီးတဲ့ဆိုတော့လှုပ်တဲ့ဆိုတော့ကျွန်တော်လှုပ်တယ်အဲ့ဟာဒါပေမဲ့အဲ့ဟာကိုပြန်ပြီးတော့ချပြဖို့လှုပ်ပြဖို့ကြတော့ကျွန်တော်တော့အများကြီးဒီလိုပါဥပမာတီးဖို့ဟာရောပြီး music producer ဝင်ဟာရေပြန်မရှင်မစားရင်အဲ့အများကြီးလိုရောလားအဲ့မှာကျွန်တော်အဖေလည်းအများကြီးကူညီရေပေါ့နော်အများကြီးလုပ်ပြီးရဲ့အဲ့ဒီအပြင်ကျွန်တော်ဒီနောက်ပိုင်းမှာဆိုတော့ကျွန်တော် music producer ဆံမိုးတယ်ပေါ့နော်ကျွန်တော်တကယ်သူ sound and respect လည်းပြီး sound and လည်းကြိုက်လည်းကြိုက်တယ်ပေါ့သူလည်းလုပ်တယ်ဆံရသူရဲ့ကျွန်တော်ရဲ့သူရဲ့ကျွန်တော်ရဲ့အဲ့လိုကျွန်တော်ပြောလို့ပြောင်းတော့ तू တိမှာပါ ZiG ဟိုတည့်ရဲ့လူဆိုဆံမိုးထက်ကိုတိမှာဆံမိုးထက်ကရေးတယ်ကြမ်းတယ်ကြဲ bro သူရဲ့ तू အဲ့ရ तू ကျွန်တော်ကိုဘယ်လိုပြောမလဲဒီလိုကျွန်တော်ကဒီလိုသူ့ကိုဒီလိုပေးလိုက်ရဆို तू ကကျွန်တော်ဟာယူပြီးဒီလိုလုတ်ပြရင်ပြောပြလိုက်တဲ့အချိန်အဲ့လိုမျိုးတခုခုယူပါအဲ့လိုဖြစ်သွားတယ်လို့ကျွန်တော်မြင်တယ်ပေါ့နော်တကယ်လည်း तू တကယ်လည်းလေးစားရဲ့ကျွန်တော်အကျက်ဆုံး music producerမင်းမဆိုင်အကုန်လုံးလုပ်နေတယ်မှာလေပါဘောနော်ဟုတ်တယ်သူကကြီးတယ်ကြမ်းတယ်အကိုတို့လည်းသူ့ကိုရန်သဘောကြမ်းဟိုတိတယ်ဟွာတိတယ်သူ quality သူ quality ကရန်သူတကယ်လည်းသူလည်းမလွယ်ဘူးခဲ့ဟွာဒါပေမဲ့သူရဲ့စူးစမ်းမှုတွေဟုတ်တယ်လုံးဝလည်လူရှိလို့ရရမှာမပါဘူးဘာလို့သူတကယ်စူးစမ်းရကျွန်တော်အကုန်လုံးမျက်မြင်ရှိပဲဟွာဟုတ်တယ်သူလုပ်ရတာအကိုဟိုပါဗောအခုဖြစ်မှာလေဒီတကယ်ဘာအာတစ်တွေဟိုမီဒီယာဘိုင်းကအားနေတယ်လို့မြင်တာဗောနော်တချို့မီဒီယာတွေတော့ရှိပါတယ်ဒါပေမဲ့ဟိုအရင်တော့ဆိုရင်ဂီတအတွက်ဆိုအုံးကြီးအစ်တမအလင်္ကာတို့အဲ့လို The Street တို့ဗာတို့မဂ္ဂဇင်းတွေရှိခဲ့တယ်ဗောအခုမှဖြစ်မှာကြတော့အဲ့လိုမျိုးဒီ music magazine ဗောအဲ့လိုမျိုးဒါမှမဟုတ်ဒီ music news တွေပဲဟိုဒီ artist တွေကို promote လုပ်တဲ့ media အဲ့လိုမျိုးတွေမရှိတော့ဘူးကွာမရှိတော့ဆိုတာဟို media တွေရတယ်အများကြီးပေါ့နော်ဒီသူတို့ကကြာ celebrity news တွေကလူကြည့်ပုံများတော့သူဒီလိုမျိုးပေါ့ခုနပြောသူ music ဘိုင်းအဲဒီဘက်ကိုမီမောင်းထိုးတာနည်းနည်းလေးအားနည်းရအောင်အကိုလည်းအဲ့ကြောင့်တက်နိုင်သမျှအကိုကြိုက်တဲ့ artist တွေပေါ့နော်ဆိုရင်အဲ့လိုမျိုးဒီမှာဖိတ်ပြီးတော့ yeah ဘယ်လိုဆိုအပြင်အမြန်ဟိုပါပေါ့ဘိုင်းပြောဟိုတန်းနိုင်တဲ့ဘက်ကကိုကြိုက်တဲ့အကိုအမြင်ကြတော့ကိုသူတို့ဟိုကိုကျေးဇူးတင်ထိုင်ခြင်းလို့လည်းလုပ်တယ်အောင်ဟုတ်ကွာတည်တယ်ဒါပေမဲ့ကိုတကယ်လည်းကြိုက်တဲ့သူနဲ့ကိုစကားလေးပြောရတယ်ပြီးတော့အဲ့အကြောင်းလည်းလူတွေကိုသိစေချင်တာပေါ့ဘရိုဘရိုကကျွန်တော်တို့မေးလို့လည်းအခုလိုမျိုးကျွန်တော်ရဲ့ဖြစ်တဲ့ဟာကြီးကျွန်တော်ပြောချင်တဲ့ຢာကြီးပြောပြလို့ຢာအဲ့လည်းအများကြီးကျွန်တော်တို့အများကြီးအထောက်အကူဖြစ်တယ်ဗျာဟုတ်တယ်ဒီလိုမျိုးလည်းများရှိတာပိုကောင်းတာပေါ့နော်အကိုလည်းများများပေါ်လာစေချင်တယ်အကိုဟိုလုပ်နေရတယ်ခုနပြောတယ်တကယ်ဆိုအကိုလည်းအဲပြောတာပြောလိုက်ရဟိုတကယ်ပြောရင်သူတို့ကိုကကြိုက်တော့ပါအကိုကဖက်သိရမှာဟိုပေးတတ်တယောက်နေနဲ့ဟိုကိုကစကားပြောတဲ့ပုံစံမျိုးပဲသိရမှာဒါပေမဲ့ဒီဟာအကိုကသူများရဲ့နေ share တော့တယ်ပေါ့နော်အဲ့လိုမျိုးအဲ့လိုပုံစံပေါ့နော်ကျန်ဒီအဲ့ရထရတယ်အဲပြီးတော့အဲ့လိုမျိုးကွာသူများတခြားဟိုဟာလိုမျိုးကွာလေအဒီယာမီဒီယာဖြစ်သိရမှာအဲ့လိုမျိုးကြီးအင်တာဗျူးလည်းဟုတ်နေဘူးဟုတ်တယ်အင်တာဗျူးတော့မဟုတ်နေဒါပြောပြောကျွန်တော်ရှိရဟာတရားနည်းတော့ပြောပြရှင်းဟာပဲထပ်ပြီးတော့သူများရှင်းချက်ရှင်းပြီပေါ့အဲ့လိုမျိုးပေါ့ဟိုမိုက်ဒီမိုက် thank you bro အဲ bro ਨੇ ကဟိုဘရိုဟိုကြာပြီအကိုကဘယ်မှာစပြီးတော့တတိထားမိရလဲဆိုတော့ပွင့်လေးပြောရရင်တော့ဒီလာကိုမာမအကိုကစဟုတ်တယ်တည်ရတယ်အလုပ်ကောင်းကောင်းလုပ်တာလာကိုလောလောရောက်မှာလို့လုပ်ကောင်းကောင်းဆိုတာကျွန်တော်ခုနပြောလို့ကျွန်တော်ရဲ့အချိန်အဲ့ဒီလူရဲ့ဒီဟာစုံမိုးတွေ့ဖို့အချိန်ရတယ်အဲ့လိုမျိုးမှာစဖြစ်တယ်လို့လည်းကျွန်တော်မြင်အကိုတို့ဒီထားပါမြင်မျိုးကော်လီရဲ့ဆိုဘရိုဘသူနဲ့အရင်စတည်တာfake name is hat die pio pastor yellow ro pien dia ma tsin naw de jero ro a kon chan ne okay eh oh pe ya ni sat die fake ga ne oh okay fake ya ti wa ya chin chang ya ne adika chano ni bo chano ni jason tru chano di အဲ့ကျွန်တော်ရှိခဲ့ record တွေပဲလစ်မှာကျွန်တော်အတူတူစာလုပ်မယ်ဆိုတဲ့အချိန်မှာစပြီးတော့အဲ့မှာ Jason တစင်း fake လေးအဲ့မှာတည်ဒါပေမဲ့သူနဲ့အရင်မလုပ်ဖြစ်ပဲနဲ့
first one เนี่ย first one ใช่มั้ยครับได้ๆเออแต่ถ้าเรา pro career ใบมาสู้อกูท่าบ่าแล้วปีว่าดาปีว่าอีกว่ากู ที่กูเตี่ยวแท้ผิดตัวไปสู้แล้วโหบลูမျိုးอเมียนชื่อกูก้าวได้โหลเมียนล่ะกูซัวได้โหลเมียนล่ะถ้าหมดกูลงขึ้นน่ะบามาတော့กูอ่ะกูลงขึ้นน่ะกูว่ากูลงได้ไอ้ตัวบลูမျိုးเนี่ยเตี่ยวเนี่ยอินดิเวนเนี่ยจ้ะโหอธิกอ่ะแค่แค่เนี่ยกูอ่ะลงมั้ยสู้อ่ะเราอ่ะยินเนี่ยมิวสิคดีมิวสิคปายตะคู่เลยโหอ่ะဖြစ်တော့เราดาวบลูเซตบีชะปะมั้ยบลูลงมั้ยပြန်ကျွန်တော်ဘယ်လို manage ဟိုပြပြီးသွားမလဲအဲ့ဟာကြီးရယ်ပြန်ကျွန်တော်ဘက်ကဒီဟာကဒီလိုထွက်တယ်ဆိုဒီဒီဘက်ကအမှားပြန်ဝင်ဖို့လုပ်လို့ရတယ်ဒါရကျွန်တော်အဲ့ဈေးဟာ business ဆိုတာနည်းနည်းညွှန်ရွားရကျွန်တော်တို့ဆိုတာ business တော့မဟုတ်ဘူးနားမှန်တယ်ပြနားမလဲရတယ်ပေါ့အဲ့တော့အဲ့ဘိုင်းဒီမှာတော့အခက်အခဲရှိရောဟိုကကျွန်တော်တို့ manage လုပ်ပြီးဖို့ဟာကျွန်တော်အဲ့နောက်ဆုံးက music အရင်တော့ music လုပ်ဖို့တခုတော့ပဲလုပ်တယ်ပြီးရင်ကျွန်တော်နေဆိုင်တဲ့ပုံစံဟာတွေကိုကျွန်တော်ခြားပြဖို့လောက်ပဲလုပ်ပြမယ်အခုကျတော့ကျန်တဲ့ဟာတွေပေါ့နော်အင်းမကျန်တဲ့ဟာတွေတော့ဟာဆိုတာအင်းမကောင်းတာရှိသလိုမကောင်းတာလေအကောင်းတဲ့အဆိုးကတော့တော့ရှိတာပေါ့ဟိုဒါတော့အကိုအမြင်ပေါ့ကိုကကိုဆိုတော့ဟိုကိုသိထားတဲ့ဟာတွေပဲလို့အကိုထင်တယ်ပေါ့ငါတင်းစီရတော့အဲ့ကြောင့်လေအခုမှသိရတဲ့ဟာတွေအများကြီးပေါ့နော်ကျွန်တော်တို့ခက်ခဲရတဲ့ဟိုအစင်မပြရဆိုလို့အဲ့ဟာရောเนาะကျွန်တော်အခုမှစပြီးတော့တချို့ဟာစတိရစလုပ်ရတော့နောက်သူများရကျွန်တော်တက်အများကြီးတိလုံးနေကြော်ရကြော်ွားကြီးအများကြီးရှိနေပြီအဲ့လိုမျိုးကျင်းပါကျွန်တော်အခုမှနားလေရတိရဒါပေမဲ့ဒါတွေကိုဘယ်လို manage လုပ်မလဲဆိုတာလုပ်တဲ့ဟာရကြတော့ကိုပင်မန်းပို့ပြီးပင်မန်းဟောတာခုပါပဲဟုတ်တယ်ဒါပေမဲ့ပင်မန်းကတော့ဟိုဘလိုတော့ဟိုကိုတော့ experience အတွေ့အကြုံအများကြီးကျွန်တော်အဲ့လိုပဲမြင်ပါပြီးတော့ကိုလုပ်ကျင်တဲ့ဟာခုနကပြောကျွန်တော်ကြာနည်းနည်းစိတ်ကကျွန်တော်ချပြကျွန်တော်တခါလေခုနပြောလို့ပေါ့လေ၄၅လလောက်ကျွန်တော်တရှင်မြည်ရေမမြည်မလို့အဲ့ဒါကြောင့်ကျွန်တော်ဘယ်သူမှဘာမှဒါပြောလို့လည်းမရဘာလို့ဆိုကျွန်တော်ရဲ့အမှန်ပဲပေါ့ဒီတိုင်းပဲဖြစ်နေတော့ကျွန်တော်အမှန်တိုင်းပြောရရင်သူများရေလည်းကျွန်တော်စိတ်လောက်ကမပေးရေသူများရေကျွန်တော်ကြောင့်စိတ်ညစ်ရတာအာရုံနှောင့်ရတာစောက်ပြန်တာတက်ရတာကြီးကျွန်တော်မဖြစ်စေဘူးအဲ့တော့ကျွန်တော်တယောက်တည်းရှိပြီးတော့ကျွန်တော်လောက်တာတော့ကောင်းဆုံးဖြစ်မယ်လို့တင်တာဒါပေမဲ့အနည်းဆုံးတော့ကျွန်တော်ပြောပြောဆိုရတဲ့ကျွန်တော်ဒီ manage လုပ်တဲ့ဟာတွေပါတယ်ကျွန်တော်သွားရတာအကုန်တူတခြားထပ်ပြီးတော့ဒီလူတွေနဲ့စုပြီးတော့ထပ်လုပ်တာပို့ပြီးတော့ကောင်းတယ်ဆက်တာဟုတ်ပါဘူးဟိုအဲ့တော့ဒီနောက်တက်လာမယ်တခြားပေါ့ကိုနောက်ကိုအားကြလို့ပဲဖြစ်ဖြစ်ဒီလိုမျိုးဒီ music industry ဟိုဝင်တော့မယ်ဆိုရင်အဲ့ဟိုဒီ artist တွေနဲ့တက်တက်စပေါ့လောက်တော့မယ်ဆိုရင်တကယ်ဟို professional ဒါကိုလောက်တော့မယ်ဆိုရင်ဘာတွေပြင်ဆင်ထားတဲ့လို့ထင်တယ်အဲ့လိုမျိုးဆိုခုနကကျွန်တော်ပြောလို့ကျွန်တော်ကတော့အကျွန်တော်ကိုယ်တိုင်လည်းဟိုဒီနေရာရောက်နေဟိုနေရာရောက်နေရလဲကျွန်တော်မတွေ့ဘူးကျွန်တော်ကိုယ်တိုင်လည်းတိရတက်တယ်လို့လည်းကျွန်တော်မထင်ဘူးကျွန်တော်ကတော့အဲ့အနည်းဆက်ဆုံးပေါ့နော်ကျွန်တော်လုပ်တဲ့ဟာတွေအတိုင်းပဲကျွန်တော်ပြောရဆိုတော့ခုနကပြောလို့ music လုပ်ကျင်တယ်ဆိုရင်တော့တေချာတော့ music နဲ့ပတ်သက်တယ်တိတာအဲ့ဒါတော့ပထမဆုံးရေလို့ပြီးရင်ကိုကဘလို့ချားပြချင်တာလဲပေါ့နော် music ကိုကိုကအဲသူဘယ်လိုပြောမလဲသူများကြီးဖြစ်တဲ့ပုံစံကြိုက်တဲ့ပုံစံမျိုးဖန်တီးချင်တာလှုပ်ချင်တာဒါမှမဟုတ်ကျွန်တော်လိုမျိုးကျွန်တော်လှုပ်ချင်တာပဲကျွန်တော်လှုပ်ပါတာကိုလှုပ်ချင်တဲ့ဟာကိုပဲကိုဖန်ဟိုပေါ်အောင်ပေါ့နော်အကောင်းထဲမှာထွက်လာတဲ့ပုံစံကိုဖန်တီးပါတာအဲ့ဟာ idea ရှိနေတော့ကောင်းတာပေါ့နော်ကျွန်တော်ဆိုအဲ့နှစ်ခုလေရှင်းရှင်းတခြားဘာမှကျွန်တော်မသိဘူးပေါ့အဲ့ပုံမှာပဲကျွန်တော်လှုပ်တယ်သွားအဲ့ကြောင့်အများကြီးလည်းအရင်တော့ကျွန်တော်တော့ဆိုတော့မလိုဘူးကွာထက်အဲ့လိုမျိုးဖြစ်လာတဲ့လှုပ်ရှင်တဲ့လူတွေထဲမှာလည်းအဲ့လိုမျိုးအဲ့ဟာရှိရင်တကယ်ပြင်စိတ်အားထက်သန်ပြီးကောင်းမှနိုင်ရမယ်စိတ်အားထက်သန်ရမယ်စောက်ကလေးပြတ်သည်ရလည်းခံရမယ်အဲ့လိုမျိုးလူတွေအဲ့ပြီးရင်တော့လှုပ်ရှင်တာအဆုံးကြီးတာဆက်လို့ဟုတ်ကြတယ်ဘာမှဖြတ်ပြီးသွားရင်တော့ပြန်တော့စီးလို့မရတော့ဆက်ပြီးသွားမှမရတော့အဲ့တော့ဟိုဒီพาဖြတ်ပြီးွားရဆက်စီးမယ်ဆိုတော့ဒီဟာပေါ့ဒီ music ကိုဟိုတက်ကြီးရထိတောက်သွားမှာအဆုံးတိရောက်တော့ကျွန်တော်အဖေတော်ဟိုနေ့က interview တခုမှသူပြောတာဟာသူတည်တာတွေ့တယ်သူ
ဆုံးကြည့်ဘယ်အချိန်ထိပေါ့နော်ဒီမျိုးစစ်ဆက်လုပ်မှာလဲဆိုတော့ကျွန်တော်တည့်ရည်လုံးပါတယ်အဲ့လိုမျိုးပေါ့ကျွန်တော်အဆုံးကြည့်အဆုံးဆိုကြည့်ပေါ့နော်လှုပ်လိုက်ရတဲ့အထိကိုကျွန်တော်ဆက်လုပ်ပါမယ်မိုက်ပဲမိုက်ပဲဟိုအဲ့တော့အဖေနဲ့ရောဘယ်တော့ collab လုပ်မှာလဲနည်းနည်းရောလူဟုတ်မယ်ဒါပဲဒီအခုအချိန်နေကြောက်လည်းပါပါတယ်ကျွန်တော်တေချာကောင်းကောင်းလေးကျွန်တော်လုံးနိုင်ပြီဟိုမိုက်ပါဘာဘာမိုက်ပါမိုက်ပါဟိုအတန်းနိုင်တော့အကောင်းဆုံးတော့ကျွန်တော်ဖြစ်အောင်ဒါပေမဲ့ pressure ရှိအောင်လို့ကိုယ်မှာဘာပြောကိုယ်အဖေလည်းဖြစ် soft ကို तू ကလည်း तू ကြိုက်တဲ့ပုံစံ तू လုပ်နေတဲ့ပုံစံရှိမှာအဲ့တော့ကျွန်တော်ညောင်းအရင်ဆုံးဟိုပို့ပြီးတော့ကျွန်တော်ညောင်းကအရင်ဘယ်လိုပြောမလဲဒါကိုဖန်ပြီးဖန်ပြီးရပေါ့ဟုတ်တယ်အရင်ဆုံးစကားပြောအောင်ပါအဲ့တော့ तू အော်ဒီ now ဟိုဟာပေါ့ဥမာထားပါဒီတငယ်ချင်းတွေနဲ့ပဲသွားတာပဲဖြစ်ဖြစ်ဟိုကိုယ့်ကိုတယောက်တည်းနေအောင်ပဲဖြစ်ဖြစ်အဲ့လိုမျိုး inspiration တခုရလာပြီဆိုရင်ဘယ်လိုမှတ်အပြင်းသွားနေနေရရင်ဘယ်လိုမှတ်လဲဒါမှမဟုတ်အိမ်မှာဆိုရင်ဟောဘယ်လိုအပြင်းအဲ့ကြောင့်ကျွန်တော်ကကြာတော်တော်များများကျွန်တော်တယောက်တည်းပဲဖြစ်နေဖြစ်တဲ့အကြောင်းများတယ်ဆိုတာကျွန်တော်တယောက်တည်းနေတဲ့အချိန်ပဲများဟိုပူများအဲ့လိုပါသူများနေတော့အကြောင်းလေကျွန်တော်ကအဲ့တော့ဟာမှတ်လိုက်ရအောင်ကျွန်တော်အုံတော့မကောင်းကျွန်တော်ပြင်ရတော့ပြင်စင်းစားမှတ်မိတော့ဘာအကြောင်းရလဲကျွန်တော်ကြည့်ဒါပေမဲ့အပြင်မှာအခုတော့တယ်တောက်လျှောက်တနေကုန်ကြီးကပျော်တယ်ဟိဟိုင်လှုပ်လာတယ်ဆော့ခွက်တွေပြောင်းလာပြီးတော့ပြန်လာပြီးတော့ပြန်ရောက်လာချင်းတယောက်လည်းရှိရဲ့ချင်းอ่ะไอ้หมู่ไม่อยากเว้ยเนี่ยดีแท้ๆရှိရဲ့កောင်းကြီးอ่ะပြန်ပြီးတော့စကားလာစပြောရဲ့ချင်းมาอ่ะစပြည့်တော့ไอ้มันเนาะชอบซัดเลยပြန်စပြည့်တော့အဲ့တော့ထပ်ဖို့တော့ကတ်တယ်ပါဒါပေမဲ့ไอ้ချိန်မှာသူတို့เนี่ยရှိနေရဲ့ချင်းဒီခါလည်းလုံးမယ်ဆိုတော့လုံးလိုက်ရင်တော့တမျိုးတမျိုးဖြစ်တယ်အခုနောက် collab လုပ်တဲ့ဟာဆိုတော့တချို့ဟာတွေအဲ့လိုအခုတွေ့ရင်မှာလုံးကြမယ်ဒီလိုလုံးလုံးမယ်လုံးအကျန်တွေ့မှာအဲ့လိုမျိုးဆိုတော့အဲ့ဟာကြတခုမှုတမျိုးချက်ပြတ်တော့နောက်ပိုင်းကျတော့အဲ့လိုမျိုးဟိုင်လေအများကြီးရောလာပါဘူး။အိုကေဘူအဲ့တော့ဘူရောဘာပြောစရာရှိသေးလဲ။အကိုမေးခွန်းကတော့အခု30ဘာခေါင်းထဲမှာမထွက်တော့အခု30နောက်မှပဲတကယ်လို့မေးစရာရှိရင်ထပ်စုထပ်ပြီးတော့ပြောကြအောင်။ကျွန်တော်လည်းအေးကျွန်တော်ကတော့အရင်အမှန်တမ်းပြောရရင်စကားအရင်ပြောတတ်တဲ့လူလည်းမဟုတ်ဘူးကျွန်တော်ဒါတော့မဆိုးပါဘူးအခုအကိုတို့ဒါတနအီတော့ရှိတော့တန်ကြီးကတော့ရှိပါရဲ့ Oh shit ကျန်စီအဲကျွန်တော်အဲ့လိုစကားပြောနိုင်ဘူးတကယ်တော့ကျောင်းရအောင်ကိုတနအီအောင်ရှိပါတယ်တနအီအောင်ကျွန်တော်ပြောနိုင်ဆိုနေတော့ကိုဒီထဲရောက်ရင်အဲ့လိုပဲအချိန်ကခဏလေးလိုပဲစကားပြောခဏလေးပဲခဏလေးပဲထိုင်လိုက်ပြီးတော့ခက်သားဟုတ်တယ်အဲ့လိုပဲအဲ့တော့ဟိုနောက်တော့တွေ့မယ်လေဘူး Thank you ပါ Thank you ပါကျွန်တော်လည်းဒီကူတူကကျွန်တော်အခုလိုမျိုးဘူဘာမဲ့ဘူရဲ့ပြောတဲ့ဟာတွေလည်းကျွန်တော်နားကြားတယ်လို့ပြောဘရိုအမြင်ရောမြင်ရတယ်လို့ပြောကျွန်တော် sharing လုပ်တဲ့ဟာတွေအားလုံးပြန်မြင်မယ်ဆိုတော့ကျွန်တော်ပြောရပါတော့ Okay thank you ပါဘူး Thank you ပါဘူး